စကောင်စီတယံကနေတင်းရှောင်ထွက်ပြေးနေကြတဲ့ကာလအတွင်းအမျိုးသမီးနိုင်ငံရေးတက်ကြွလှုပ်ရှားသူတွေဟာရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာနဲ့လိင်ပိုင်းဆိုင်ရာချိန်ချောင်းမှုတွေကိုကြုံတွေ့ခဲ့ကြရတယ်လို့မြမအမျိုးသမီးလွတ်တော်ကိုယ်စားလှယ်များကွန်ရက် MWPN ကပြောပါရယ်ဒီတဲ့တင်းကိုတော့စမိုင်းကတင်ဆက်ပေးထားပါရယ်စစ်အာဏာသိမ်းပြီးနောက်ပိုင်းမြန်မာအမျိုးသမီးနိုင်ငံရေးတက်ကြွလှုပ်ရှားသူတွေရဲ့အာဏာရှင်တော်လှန်ရေးမှကြုံတွေ့ရတဲ့စိတ်ခေါ်မှုအခက်အခဲတွေနဲ့လက်ရှိပါဝင်နေကြတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးမြန်မာအမျိုးသမီးလွတ်တော်ကိုယ်စားလှယ်များကွန်ရက် MWPN ကပြုစုထားတဲ့သုတေသနစာတမ်းမှဖော်ပြထားပါတယ်အာဏာရှင်တော်လှန်ရေးကာလအတွင်းမြန်မာအမျိုးသမီးနိုင်ငံရေးသမားတွေရဲ့အသွေးအကြုံသူတည်တနာစာတဲ့ပြုစုရမှာဦးစောပါဝင်တဲ့သူတည်တီအလကအခုလိုပြောပါတယ်အထူးကအားဖြင့်ကတော့ကျမတို့ဒီသူတို့ရဲ့ဒီဟိုရုပ်ပိုင်းဆိုင်ရာပေါ့နော်ခဏခုပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ security နဲ့ပတ်သက်တဲ့ဥစ္စာသူတို့အထူးစိုးရိမ်နေတာနဲ့ပတ်သက်ပြီးတော့သူတို့ချင်းချောက်ခံခဲ့ရတယ်ရှိရပေါ့နော်နောက်တစ်ခုကသူတို့ရဲ့ဒီ sexual ဘိုင်းပေါ့နော်ဒီပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့သူတို့ရဲ့လူချုံကြီးပေါ့နော်အဲ့လိုမျိုးတွေကိုသူတို့စိုးရိမ်ခဲ့ရရှိတယ်အမျိုးသမီးတွေအပေါ်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုကိုစစ်ကောင်စီတပ်ကအတိုက်အခံတွေကိုဖိနှိပ်ရမှာအရင်ကတည်းကအသုံးပြုခဲ့တဲ့အပြင်အခုလည်းအဲ့ဒီနီလန်းကိုပဲဆက်ပြီးတော့အသုံးပြုနေတယ်လို့ဦးဆောင်သူတေတီအလကဆက်ပြောပါတယ်။ဒီစကားစားရဲ့ဖိနှိပ်မှုပေါ့လေဖိနှိပ်မှုကအရင်ဆုံးကလည်းဒီတိုင်းသားဒေသတွေမှာပေါ့သူတို့ဒီသူတို့ရဲ့ဖိနှိပ်မှုနိုင်ငံမှုတွေမှာဆိုရင်အမျိုးသမီးတွေကိုပေါ့နော်ဟိုလိင်ပိုင်းဆိုင်ရာသူတို့တာဂက်ထားတာတွေမျိုးရှိရပေါ့နော်အမျိုးသမီးတို့ရဲ့ဒီနိုင်ငံရေးစိတ်ဓာတ်တက်သွားနေတဲ့စိတ်ဓာတ်ကိုရိုက်ချိုးဖို့ခါမှာလည်းဒီလိင်ပိုင်းဆိုင်ရာပြုမှုပြီးတော့အကြမ်းဖက်တိုင်းတွေလည်းအများကြီးရှိပါတယ်ပေါ့နော်ဒါအပြင်အမျိုးသမီးနိုင်ငံရေးသမားတွေဟာစိတ်မတည်ငြိမ်မှုတွေစိတ်ဖိစီးမှုတွေနဲ့တခြားစိတ်ပိုက်ဆိုင်ရာစိတ်ခေါ်မှုတွေတမကမိသားစုဖိအားတွေငွေကြေးအရာတဘာသူကိုမိခိုရတာတွေနဲ့ကျန်းမာရေးထိခိုက်ချို့တက်မှုဒဏ်တွေကိုလည်းကြုံတွေ့ခံစားခဲ့ရတယ်လို့ပြောပါတယ်အာဏာသိမ်းပြီးနောက်ပိုင်းမြန်မာအမျိုးသမီးနိုင်ငံရေးသမားတွေဟာအမျိုးသားတွေထက်အခက်အခဲဒုက္ခတွေကိုရင်ဆိုင်ရတဲ့အတွက်သူတို့ရင်ဆိုင်ကြုံတွေ့နေရတဲ့အခက်အခဲဒုက္ခတွေကိုအထူးအလေးထားကူညီဖြေရှင်းပေးဖို့လိုတယ်လို့မြန်မာအမျိုးသမီးလွတ်တော်ကိုယ်စားလှယ်များကွန်ရက် MWPN ကဆိုပါတယ်